ဒီပုံစံပြပါပြီပေါ့နော်အေးစပါအေးအဲ့တော့ဒီအေးစပါအေးကိုကျွန်တော်တစ်ချက်ပြန်ပြီးတော့ပြောမယ်ဆိုရင်တော့တိတ်တော့အခရင်ပုံပုံဖက်ဒရယ်ကို 아, 맨날 27 square ကြံခဲ့မယ်ဒါဆိုမင်းတို့ဒီ the whole square ဆိုတော့မင်းတို့ဒီနေမင်းတို့ဒီနေမြန်ရင် the whole power 4 ဆိုပြီးပြောင်းလို့ရတယ်ဟုတ်ပြီနော်ပြီးမှာတကွင်းလုံးပါဘယ်လို့ရှိသေးလဲဆိုတော့ minus 3 by 4 ဆိုပြီးရှိသေးတယ်အဲ့တော့ဒီမှာ power of the power ရဲ့ 4 နဲ့ 4 နဲ့ကြည့်ပြီးတော့ဘယ်လို့ကြံခဲ့မလဲဆိုတော့ 2 by 3 the whole power minus 3 ဆိုပြီးကြံခဲ့မယ်အဲ့တော့ပေါ်မှာအနှုတ်ပါနေဖက်ပြောင်းပေးရမလဲ plus ပြောင်းပေးရမယ်အဲ့တော့ဒီမှာကျွန်တော်လှန်ခင်းပြောင်းလိုက်မယ်ဒါဆိုရင် 1 by ဘယ်လို့ဖြစ်သွားမလဲ 2 by 3 the whole power ကျု ဆိုပြီးဖြစ်သွားမယ်ဟုတ်ပြီတော့ဆိုရင်ကျွန်တော်ဒီမှာပိုင်းချေပါဘောနော် ပိုင်းချေမှာကျွန်တော် power 3 ကိုဖြုတ်လိုက်တယ်ဆိုရင် 1သုံးထက်ကျတော့10ရမယ်3သုံးထက်ကျတော့29ဆိုပြီးရမယ်အဲ့တော့ပြန်ပြန်ခံထားရတော့ဘယ်လို့ရမလဲ ဒီ 1 by ခံထားရင်အောက်ကပိုင်းကိကိုပြန်ပြန်လှန်လိုက်တော့ 27 by 8 ဆိုပြန်ရမယ်ဟုတ်ပြီနော်ဟုတ်ကဲ့ပါဒါတော့ number D ဖြစ်ပါတယ်ဒါပေမဲ့ E ရဲ့ပေးထားတဲ့ main ကဘာပေးထားလဲဆိုတော့ကျွန်တော်တို့ minus 125 by 8 ပေါ့နော် 8 divided စားတယ်ဘာလဲစားလဲဆိုတော့ 1 by 64 နဲ့စားတယ်ပြီးတော့တကွင်းလုံး power ဘယ်တက်ရှိလဲဆိုတော့ 1 by 3 ရှိတယ်နော်ဟုတ်ပြီကဲဒါဆိုကျွန်တော်ဒါလေးတစ်ချက်ပြောင်းမယ်ဒါကိုပြောင်းတဲ့နေရာမှာဒီအလယ်မှာဆက်လက္ခဏာဖြစ်နေနော်ဒါလေးတစ်ချက်နည်းနည်းစဉ်းစားမယ်ဒါဆိုရင်ဒီ power သုံးထပ်ဖြစ်အောင်လို့မရသေးဘူးတစ်ချက်ထားလိုက်အောင်မယ်အဲ့တော့ကျွန်တော်ဒီမှာ125ပဲ8ကိုပြန်ထားမယ်အစောက်ကိုဖယ်ပြောင်းလဲဆိုတော့အမြောက်ပြောင်းတယ်အစောက်ကိုအမြောက်ပြောင်းရင်အနောက်ကအစောက်ကြီးကိုဖြတ်ပြန်နိုင်ရမယ်အဲ့တော့64ဆိုဖြစ်သွားမယ်ဘာမလဲ64 ဒီ64ဖြစ်သွားမယ်ဒါတော့သဟုတ်ပါမှာ 1 by 3 ဒါဆိုဒီမှာကျင်းလို့ရနော်ရှစ်တလီရှစ်ရှစ်ရှစ်လီ၆ဆယ်လီအဲ့လိုကျင်းလို့ရတယ်အဲ့တော့ဘယ်လိုထွက်လာမလဲပြေကမိုင်နပ်125 into 8 သဟုတ်ပါမှာ 1 by 3ဒါဆိုဒီမှာကျင်းလို့ရနော်ရှစ်တလီရှစ်ရှစ်ရှစ်လီ၆ဆယ်လီအဲ့လိုကျင်းလို့ရတယ်အဲ့တော့ဘယ်လိုထွက်လာမလဲပြေကမိုင်နပ်125 into 8 သဟုတ်ပါမှာ 1 by 3ဆိုပြီးထွက်လာမယ်အဲ့ဒီအချိန်မှာကျွန်တော်တို့ဒီမှာမိုင်နပ်125ကတလုံးရှိတယ
တလုံးရှိတယ်အဲ့နှလုံးစလုံးကိုဘယ်ကင်းတွေကိုတုတ်ထည့်တင်လို့ရတယ်ဒါကိုကြည့်ကြည့်အောင်ဥပမာကျွန်တော်ပြောချင်တဲ့ဘက်ကဒီမှာ -125 ဆိုရင် -5 ကိုတုတ်ထည့်တင်တယ်အဲ့ဆိုတာက2ကိုတုတ်ထည့်တင်တယ်ဒီလိုပြန်ခွဲလိုက်မယ်ဟုတ်ပြီနော်ကဲဒါဆိုရင် -125 ဆိုရင် -5 the whole power ဘယ်လိုလဲ3 into 8ကြတော့2 power 3ဒါတကွင်းလုံးပါပါဘယ်လိုရှိလဲ1/3ရှိတယ်ဟုတ်ပြီနော်ပြီးမှဒီမှာကျွန်တော်ဒီမှာ -5 ကိုလည်း3ထပ်2ကိုလည်း3ထပ်ဆိုတော့ကျွန်တော်-5ရော2ရောတစ်ခုစလုံးကို3ထပ်ပြန်တင်မယ် power of the product ပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော် -5 into 2 the whole power ဘယ်လိုဖြစ်သွားမလဲ2ပြီးမှတကွင်းလုံးပါပါ1/3ဆိုပြီးရှိမယ်ဒါဆိုဒီမှာ3နဲ့3နဲ့ကျွန်တော်တို့ဒီ3နဲ့1/3နဲ့ power of the power rule နဲ့မျှလိုက်တော့1ရမယ်အဲ့တော့ဘယ်လိုကြံခဲ့လဲ -5 into 2ဆိုပြီးကြံခဲ့မယ်အဲ့တော့ဖြည့်သည့် -10 ဆိုပြီးထွက်သွားမယ်ဟုတ်ပြီနော်ဟုတ်ပြီနောက်တစ်ခုကနံပါတ် F ပေါ့နံပါတ် F ပေါ့ပေးထားတဲ့မေးခွန်းကဘာပေးထားလဲဆိုတော့ 0.125 the whole power ဘယ်လိုရှိလဲဆိုတော့ -2/3 ဟုတ်ပြီနော်ကဲဟုတ်ပြီဒါကိုကျွန်တော်တို့ပြောင်းမယ်ဒါဆို 0.125 ဆိုတာ 0.0 ကိုခဏဖယ်ထားလိုက် 125 ဆိုတာဒီကျွန်တော်တို့9သုံးထပ်နဲ့တူတယ် power ရဲ့ပိုင်းခြေမှာလဲကျွန်တော်တို့3ဆိုတာရှိတယ်အဲ့တော့သုံးထပ်ပြောင်းလို့ရမယ်9သုံးထပ်ဆိုရင် 125 ဟုတ်တယ်အခု 0. ဖြစ်နေတယ်ဒါဆိုဒီဒသမရနောက်မှာခဏပြန်လို့ရှိဆိုတော့3လို့ရှိတယ်ဟုတ်ပြီနော်ဒါဆိုရင်ဒသမတနေရာကို3ခါမြှောက်ထားတာတူတယ်အခုလည်းကျွန်တော်တို့သုံးထပ်တရမှာအဲ့တော့ 0.5 ကိုသုံးထပ်တင်တာဟုတ်ပြီနော်ကဲဟုတ်ပြီဒီကနေ့ကဒီလို5 power ကျွန်တော်တို့သုံးထပ်ဆိုရင်ဘယ်လိုရှိလဲကျွန်တော်တို့125ရှိတယ်အခုက 0.125 ဖြစ်တယ်ဒါဆိုဒသမတော့ကနန်းသုံးလို့ရှိတယ်ဒါကြောင့်မသုံးနေရဒါကြောင့်မို့ဒသမတနေရာကိုဘယ်တစ်ထပ်တင်မလဲသုံးထပ်တင်ရင်ဒသမသုံးနေရာရမယ်အဲ့တော့ဘယ်လိုဖြစ်သွားမလဲ 0.5 ဖြစ်သွားမယ်ဟုတ်ပြီနော်ပြီးမှဒီကနေ့ကဘယ်လိုရှိလဲဆိုတော့ -2/3 ဆိုပြီးရှိမယ်အဲ့တော့ power of the power rule ကမျှောက်လိုက်တယ်ဆိုရင် 0.5 the whole power -2 ဆိုပြီးရမယ်ကဲဘာလို့အနှုတ်ပါနေဖယ်ပြောင်းမလဲအခုပြောင်းမယ်ဒါဆို 1/0.5 the whole square ဖြစ်သွားမယ်ဟုတ်ပြီဒါဆို 1 by ပြန်လာမယ်9နဲ့ထက်ကြတော့25ဒသမတနေရာရှိရနော်ဒသမတနေရာနှစ်ထပ်တင်ရင်ဒသမဘယ်နေရာရွှေ့မလဲနှစ်နေရာဒါဆိုဒီနားနေနှစ်နေရာရွှေ့လိုက်တော့ 0.25 ဆိုပြီးထွက်လာမယ်အဲ့တော့ 1/0.25 ကိုကျွန်တော်တို့စားလိုက်တယ်ဆိုရင်ဒီတစ်ချက်ပြောင်းလိုက်တာပါနော်ဒီဒသမနှစ်နေရာဒသမနဲ့ဆိုတော့ဒီနောက်ကနှစ်နေရာပြန်ရွှေ့လိုက်တော့25ဆိုပြီးရမယ်ဒါဆိုအပေါ်မှာ3ညဘယ်လိုထည့်မလဲနှစ်လုံးထည့်မယ်အဲ့တော့တရာကို25နဲ့စာရင်ဘယ်လိုရမလဲကျွန်တော်တို့4ဆိုပြီးရမယ်ဟုတ်ပြီကဲဒါဆိုရင်နံပါတ် G ကိုဆက်သွားပါမယ်နံပါတ် G ကြတော့ပေးတဲ့ main ကိုဘာပေးထားလဲဆိုတော့ 64/27 တခုပါပါဘယ်လိုရှိလဲ -2/3 ဟုတ်တယ်နော်ကဲဒါလည်းအဲ့လိုပဲကျွန်တော်တို့64ဆိုတာဒီအခုလုံးသုံးထပ်ဖြစ်အောင်ပြောမယ်နော်ဘာလို့ဆို power ရဲ့ပိုက်ခြေမှာကျွန်တော်သုံးထပ်ရှိတယ်ဒါဆိုရင်64ဆိုတာက4သုံးထပ်ဟုတ်တယ်နော်28ဆိုတာက3သုံးထပ်ဒါဆိုရင် 4/3 တခု power ဘယ်လိုဖြစ်သွားမလဲသုံးထပ်ဖြစ်သွားမယ်ပြီးမှဒီကလုံး power ဘယ်လိုရှိလဲ -2/3 ဆိုပြီးရှိမယ်အဲ့တော့ဒီ power of the power rule နဲ့မျှောက်လိုက်တယ်ဆိုရင် 4/3 တခု power ဘယ်လိုရှိမလဲ -2 ဆိုပြီးရခဲ့မယ်အဲ့တော့ power မှာအနှုတ်ပါနေဘယ်ပြောင်းမလဲအောက်ကိုပြန်ပြောင်းမယ် 1/4/3 the whole square ဆိုပြီးရမယ်အဲ့ the whole square ကိုဖြောလိုက်တော့ 16/9 ဆိုပြီးရမယ်အဲ့တော့ပြန်ပြန်ပြန်လာနေတော့ 9/60 ဆိုပြီးအဖြေထွက်မယ်ဟုတ်ပြီနော်ဟုတ်ပြီကဲဒါဆိုရင်နောက်ဆုံးပုတ် H ကိုကျွန်တော်တက်ပြပါမယ် H ကြတော့ပေးထားတဲ့ main ကဘာလဲဆိုတော့ -4 the whole power -1 plus -1 the whole power -4 ဒီလိုပေးထားတယ်အဲ့တော့အဓိကကျွန်တော်တို့ဒီ base မှာရှိတဲ့အနှုတ်တွေကကျွန်တော်တို့စဉ်းစားရမလို့ဘူးသူ့အတူနေမှာဒီ power မှာရှိတဲ့အနှုတ်ပဲကျွန်တော်တစ်ချက်စဉ်းစားရအောင်ဒါကြဲဆို power မှာအနှုတ်ပါနေတဲ့အတွက်ကျွန်တော်ဘာပြောမလဲ1 by ပြောမယ် -4 တခုပါဘယ်လိုဖြစ်သွားမလဲ1ဆိုတော့ကျွန်တော်မရေးတော့ဘူးဟုတ်ပြီနော်ပြီးတော့ plus ပြန်လာမယ်ဒီမှာလည်းအဲ့လိုပဲ -1 ဆိုတော့ to power -4 တင်တယ်အဲ့တော့ power -4 ဆိုတော့အောက်ကိုရှုလိုက်မယ်နော် 1/-1 တခု power 4ဆိုပြီးသွားမယ်အဲ့တော့ရှေ့မှာကျွန်တော်ဘယ်လိုရမလဲ -1/4 ဆိုပြီးရမယ်နောက်မှာ -1 ကို4ထပ်တင်ထားတယ်နောက် -1 ကို4ထပ်တင်ရင်အနှုတ်ကျတော့အနှုတ်ကို4ထပ်တင်ရင်စုံဖြစ်တဲ့အတွက်အပေါင်းထွက်မယ်1ကို4ထပ်တင်တော့ဘယ်လိုပဲလဲ1ပဲအဲ့တော့ဖြည့်တည်ဘယ်လိုရမလဲ -1/4 +1 ဆိုပြီးရမယ်အဲ့ဒီကိုရှင်းလိုက်တော့အဖြည့်တည် 3/4 ဆိုပြီးအဖြည့်ထွက်လာမယ်ဟုတ်ကဲ့ပါဒီနေ့ဖို့တော့ကျွန်တော်ဒီ Acer 8တပုတ်ရဲ့ဒီ Acer Site 2.2 ရဲ့ Number 1တပုတ်ရဲ့ဒီနှစ်ပုတ်ကိုကျွန်တော်ဒီနေ့တင်ပြပေးခဲ့တာဖြစ်ပါတယ်မနေ့ကအင်္ဂါနေ့ဆိုတော့ကျွန်တော်တရက်နားပါမယ်ဗိုလ်နေ့ကြရင်တော့ကျွန်တော် Acer Site 2.2 ရဲ့ Number 2ကိုဆက်ပြီးတော့တင်ပြပေးပါမယ်ဒီနေ့တော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်